ဒီနေ့ကိုချင်မီနဲ့ကိုစီယာတို့တို့ကိုစကစအုပ်စုကနေပြီးတော့တည်တံပေးတယ်ဆိုတော့ထုတ်ပြန်ချက်ပြင်လာတဲ့အခါကျတော့ဖုံဖုံတော်ကိုအံ့ဩစရာလည်းမရှိဘူးကိုနေစရာလည်းမရှိဘူးဒီလိုမတရားတဲ့အကြံဖတ်အုပ်စုကနေထုတ်တဲ့ဥပဒေကိုဖုံဖုံနေနဲ့လုံးဝကန့်ကွက်ရှုံချတယ်ပြီးတဲ့အခါကျတော့ဖုံဖုံတို့ပြည်သူတွေပေါ့နော်ဒီအာဏာရှင်ကိုအဆုံးခံထိအောင်တိုက်မယ်အဆုံးခံထိအောင်ဖုံဖုံတို့ဖြိုလဲသွားမယ်ဒါဖုံဖုံတို့ရဲ့ယုံကြည်ချက်ပဲဖုံဖုံတို့သူရဲ့ကောင်းတွေကိုသူတို့ကြိုက်တယ်လို့အပြစ်ပေးပါဖုံဖုံတို့ကြီးဆိုင်မှာမဟုတ်ဘူးအဲ့တော့ဒီတိုက်ပွဲပဲဘယ်ဖုံဖုံတို့အာရုံထားတယ်ဒီတိုက်ပွဲနိုင်ဖို့အတွက်ပဲဖုံဖုံတို့စူးစမ်းနေကြတယ်ဒီလိုပဲဖုံဖုံတို့ရဲ့ပြည်သူတွေအားလုံးဟာဒီအာဏာရှင်တွေကိုစုံလန်းတိုင်အောင်တိုက်ကြအောင်အဲ့တော့သူတို့လိုသလိုသူတို့လှုပ်ချင်သလိုလှုပ်နေတဲ့ဒီဥပဒေတွေကိုဖုံဖုံတို့အားလုံးလိုက်နေစရာမလိုတော့ဘူးအဲ့တော့ဒီနိုင်ငံမှာဘာဥပဒေမှမရှိဘူးအာဏာရှင်တွေပြတ်ထန်းတဲ့ဥပဒေကိုဖုံဖုံတို့ကကြီးဆိုင်စရာလည်းမလိုဘူးတံပိုးထားစီရလည်းမလို့ဖုံတော့ပြပြတသားပဲပြောချင်တယ်အားကြောင့်မလို့ကိုယုံကြည်ရာကိုဆက်လက်တွန်းလှန်နိုင်ကြပါစေဒီအာနာရှင်ကိုစုံကန်းတိုင်အောင်ဖုံဖုံတို့ပြည်သူတွေအားလုံးအတူတကွလက်တွဲပြီးတော့ဖြုတ်ချနိုင်ပါစေလို့ပဲဖုံအနေနဲ့ဆုတောင်းပေးပါတယ်အဲ့တော့ကိုချင်မီတို့ကိုစီရတော်တို့လည်းပြပြပဲနေပါအခုမြင်ရတာလည်းဖုံတော့ပြောနေတယ်လို့ပဲမြင်တယ်ဒီအာနာရှင်တွေလှုပ်သမျှဒီအာနာရှင်တွေနဲ့ဆက်ဆံသမျှဖုံဖုံတို့ပြည်သူတွေဒုက္ခရောက်နေဥမာပဲဆိုတာဒါသက်သေပဲအဲ့တော့ဒီအာနာရှင်တွေကိုပြပြတတတော်လာတိုက်ပွဲဝင်ကြရမယ်ဆိုတာဖုံဖုံတို့ရဲ့နှလုံးသားထဲမှာရှိထားပြီးသားပဲဒါကြောင့်မလို့ဖုံဖုံတို့နေတိုင်းပဲစူးစမ်းနေတယ်ဆောင်ရွက်နေတယ်ဖုံဖုံတို့ပြည်သူတွေနဲ့အတူဒီအောင်ပွဲကိုချီတက်မယ်လို့ဖုံဖုံယုံကြည်ပါတယ်ချီတက်ချီတက်နေပြီဆိုတာကိုယုံကြည်နေပါတယ်ဒါကြောင့်မလို့ဖုံဖုံတို့အားလုံးအရေးတော်ပေါ်အောင်မြင်တဲ့အထိအာဏာရှင်စနစ်ကြာရှုံးသွားတဲ့အထိဖုံဖုံတို့အားလုံးစူးစမ်းနိုင်ကြပါစေလို့ဆုတောင်းရတဲ့နေကုန်းချုပ်ပါတယ်အရေးတော်ပေါ်အောင်ရမယ်ကိုချင်မီတို့ကိုစီယာတော်တို့ဟာအခုအချင်းတောင်ထဲမှာတေတံမိတ်နဲ့ကြာခံရပြီးနိုင်ငံရေးအကျဉ်းသားတွေဖြစ်နေခံစားရတော့မယ်အလားတူအခြားသောနိုင်ငံရေးအကျဉ်းသားတွေလည်းအချင်းတောင်တွေထဲမှာရှိနေတယ်ဒီအတွက်ကြောင့်ကျွန်တော်တို့နိုင်ငံသူနိုင်ငံသားတဦးချင်းစီကနောက်အနာဂတ်မှာမြမမီပေါ်မှာစေအာနာရှင်စနစ်ဆိုးလုံးဝချုပ်ငိမ့်သွားဖို့အတွက်အခုတော်လန်ရေးတွေကိုပို့ပို့ပြီးအချိန်မြင့်ပြီးလှုပ်ဆောင်ရမယ်ဆိုရင်အချင်းထဲမှာရှိနေကြတဲ့နိုင်ငံအကျဉ်းသားတွေအားလုံးညံ့ညံ့လွတ်မြောက်မှာပါဒီအတွက်ကြောင့်ဒါဟာတော်လန်ရေးကိုအချိန်မြင့်စေဖို့အတွက်နောက်ထပ်တန်ချောင်းခောက်တန်တစ်ခုပဲလို့ဒီလိုမှတ်ချက်ပြုပြရစီအော်ကျွန်တော်တို့ပြည်သူတွေအနေနဲ့ကတော့ကိုလုံးချာစီတာအောင်ဆက်ပြီးလုပ်ဖို့ပဲရှိတယ်လို့မြင်ပါတယ်ကိုချင်မီကဒီဖေဖော်ဝါရီလထဲမှာအင်တာဗျူးတစ်ခုမှာပြောသွားတဲ့စကားတစ်ခုရှိပါတယ်ဆရာနာရှင်ရဲ့အလုပ်က၃မျိုးပဲရှိတယ်လို့သူပြောခဲ့ပါတယ်အဲ့ဒါဘာလဲဆိုတော့လိမ်မယ်ဖမ်းမယ်တတ်မယ်ဆိုတော့ကျွန်တော်တို့ကကိုယ်လုံးကိုလုပ်ဖို့ပဲရှိတယ်ဆိုပြီးသူပြောသွားပါတယ်အခုလဲကျွန်တော်အဲ့ဒီစကားအတိုင်းပဲပြန်ပြောချင်ပါတယ်ဗျ